Hello, hello, Minglava. Passproduction ka ni pian le phir chu so lai bare. Ni ကျွန်တော်ပြောပြပေးမှာကတော့တချို့ကတောင်းထားတာရှိပါတယ်ကျွန်တော်ရဲ့ဒီလို Z-Top vlog ကိုကျွန်တော်ဘယ်လို color grading လုပ်လဲဆိုတာကိုဒီ video မှာကျွန်တော်တင်ပေးမှာဖြစ်ပါတယ်ဒါပေမဲ့အရန်ကြာမှာမို့လို့အသေးစိတ်ကိုတော့မပြတော့ဘူးဆိုတော့ကျွန်တော်ဒီ preset ရဲ့ DNG File ကိုလည်း description မှာကျွန်တော်ချပေးမှာဖြစ်ပါတယ်တကယ်လို့မရခဲ့ဒီရှိတော့ကျွန်တော် comment ကနေပြန်လည်ပြီးတော့တောင်းဆိုလို့ရပါတယ်